ဟုတ်ကဲ့ကျွန်တော်တို့နော်ထမင်းဝပြဿနာတော်တော်များတက်ကြရနော်ဒီထမင်းဝကတော့နော်မိမဝင်တော့ဘူးနော်အကြွေးပလက်ပေါက်ထိုးလို့ရှိရင်လည်းမိမဝင်ဘူးနော်ကျွန်တော်ထိုးပြမယ်နော်အဲ့လိုခေါင်းထဲလိုက်တယ်ဆိုလို့ရှိရင်မိမလာဘူးတွေ့လားမိမလာဘူးတွေ့လားလက်တွေးပဲနော်မိမလာဘူးနော်အဲ့ဒါကိုဖွင့်ပြီးတော့နော်ကိုတိုင်လုပ်လဲရနော်ကဲအဲ့လိုပြူးလို့လေးကိုမျှဝေပေးလိုက်ပါနော်ကဲအသံလေးပါတယ်မတဲဘူးဆိုလို့ရှိရင်လည်းခွင့်လက်ပါလို့နော်ကျွန်တော်ကဗီဒီယိုရိုက်ပြီးမှအသံတွင်းတဲ့အတွက်ကြောင့်နော်ကဲအရင်ဆုံးဖင်ကဝုတ်သုံးလုံးကိုဖွင့်မယ်နော်အဲ့ဒီအဖုံးပေါ့နော်တော်တော်များဒီပြက်တံတော်တော်များတက်ကြတယ်နော်အဲ့ဒီဗာလဲကွိုင်ချောင်းလေးပြောရမှာပေါ့နော်အဲ့ဒါလေးမီလောင်ရနော်အဲ့မှာတွေ့လားမကော်ပိုက်လေးထဲထားကော်ပိုက်အဖြူလေးလေအဲ့မီလာတဲ့အပေါက်ကလေးအဲ့မှာတွေ့လားအဲ့ဒီအထက်မှာဘာသီးလေးပုံစံမျိုးလေးရှိတယ်နော်အဲ့ဒါလေးမီကြောင်းရတာပေါ့နော်မီလောင်ရတာပေါ့နောက်ဟာတွေကတော့အကောင့်ပဲရှိသေးတယ်အဲ့ဒီတခုပဲတော်တော်များဒါတွေပဲဖြစ်ကြနော်ဓမျိုးပြဿနာမှာနော်အဲ့ဒီအပူခံပြတဲ့ဘာတွေစားသွားလို့ဆိုလို့ရှိတော့မရတော့ဘူးပေါ့နော်ဒီတော်တော်များဒီဘားသေးလေးပဲဖြစ်တယ်မီစားတာများတယ်နော်ကျွန်တော်အရင်တစ်လုံးလဲအဲ့လိုမီစားသွားတာနော်အဲ့ဒါလေးကိုအစထိုးလိုက်တယ်နော်အဲ့ဒါလေးပစ္စည်းလေးကိုမဝယ်တော့ဘူးကျွန်တော်ကအဲ့မှာပိုးလိုက်တယ်ပေါ့ဝါယာတပင်ဖြတ်ပြီးတော့ပိုးလိုက်တယ်အဲ့ဒီပိုးပြီးတော့ပြန်ထည့်တယ်ဆိုလို့ရှိရင်အဆင်ပြေတယ်နော်မတွေ့တဲ့ဒီဘားချောင်းလေးလေအဲ့ဒီဘယ်လိုဆိုဘလဲအပူခံပြလို့ပြောရမှာနော်အပူခံနဲ့အဲ့ဒါလေးကြောင်းသွားတယ်ပေါ့နော်မတွေ့တဲ့ဒီအလုံးလေးလေအဲ့ဒီအချောင်းလေးပေါ့နော်ကျွန်တော်အဲ့ဒီအချောင်းလေးမဖြုတ်တော့ဘူးမဖြုတ်ပဲအပေါ်ကနေဝါယာတစ်ပိုင်းဖြတ်ပြီးတော့ဒီဝါယာပိုင်းလေးဖြတ်ပြီးတော့ကျွန်တော်ကအပေါ်ကနေပို့လိုက်တယ်နော်ဝါယာအဲ့ဒါပို့လိုက်တယ်ဆိုလို့ရှိရင်အဆင်ပြေတယ်နော်တော်တော်များများဖြစ်တဲ့ရှိတဲ့ထမင်းအိုးတွေနော်မိမလာဘူးမိမဝင်ဘူးဆိုလို့ရှိရင်ဒီလိုပဲဒီကောင်လေးပဲမိလောင်တာများတယ်နော်အဲ့ဒါလဲဆိုလို့ရှိရင်ရတယ်နော်တော်တော်များများရတယ်နော်အကုန်လုံးတော့မဟုတ်ဘူးပေါ့နော်တော်တော်များဒီပုံစံမျိုးဖြစ်တာများတယ်နော်မကြည့်လားတို့လားဒါကတော့ကျွန်တော်ညီအိုးပဲနော်ထမင်းအိုးကျွန်တော်ကိုယ်တိုင်ရှင်းစားတဲ့အိုးတစ်လုံးအရင်တစ်လုံးလဲအဲ့လိုပဲဖြစ်တာကျွန်တော်စစ်ကြည့်တော့ဟုတ်တာပေါ့ဒါပဲဖြစ်တယ်နော်ဒါပေမဲ့ထမင်းအိုးပြောတော့ဆရာကြီးတော့မဟုတ်ဘူးနော်ဟိုတုတ်ဒီတိုးနဲ့ဟိုကိုင်းဒီကိုင်းနဲ့အဲ့လိုဟိုစမ်းရှောက်စားကြီးနဲ့အဲ့လိုရတာနော်ကျွန်တော်သိတာပေါ့နော်ဆရာကြီးတော့မဟုတ်ဘူးပေါ့နော်ဟိုကလေးဒီကလေးနဲ့အဲ့လိုဒါဖြစ်တာထင်တယ်ကျွန်တော်စကြည့်တော့ပေါ့နော်စကြည့်တော့ရတာပေါ့နော်အဲ့ဒါငွေချင်းတွေအတွက်မျှဝေပေးလိုက်ပါတယ်နော်အဲ့လိုပုံစံမျိုးနော်ထမင်းအိုးကတော့နှစ်ယောက်စားတော့ဒီထမင်းကနှစ်ယောက်ဒီထမင်းနဲ့ဆိုလို့ရှိရင်နှစ်ယောက်စားလိုက်ရတယ်ပေါ့နော်ထမင်းနှစ်ယောက်စားအိုးပေါ့နော်ကဲနောက်တငယ်ချင်းတွေအတွက်လည်းနောက်လူတွေအတွက်လည်းအဲ့လိုမျိုးလို့ကြည့်လို့လုပ်ရအောင်နော်ညှောက်ပေးလိုက်ပါလို့နော်ကဲလက်တွေ့စားမယ်နော်စောစောကတော့မိမလာဘူးနော်ဒီကောင်လေးပဲစားပါနော်အဲ့ဒီပြောရမလဲ IC လို့ပြောရမလားအဲ့ဒါလေးလေအဲ့ဒီအလဲကဘူးကလေးလေအဲ့ဒါလေးစားသွားတာနော်ဒီမှာအဲ့ဒါလေးစားသွားတာပြတ်တော့တာပေါ့နော်မခံနိုင်တော့သူသုံးထလိုက်ထမေကတော့3နှစ်4နှစ်လောက်ရှိပြီထင်တယ်တွေ့လားတော်တော်ကောင်းတယ်မျိုးစားတယ်နော်ဒါကတော့ယူရီးယားထုတ်ပေါ့နော်ထိုင်းထုတ်ပေါ့နော်ပြီးလို့ရှိရင်သူ့မှာပါတဲ့အဲ့ဒီမိမလောင်ရအောင်အတွက်ကာယမလိုက်အောင်အတွက်နော်အဲ့ဒီလို့ဆိုလို့ကော်ဘက်ကလေးပြန်ထည့်လိုက်နော်ထည့်လိုက်တဲ့တန်ထည့်လို့ပြီးပြန်ထည့်လို့ရအောင်နော်မတွေ့လားတော်တော်မျိုးဒါလည်းပဲစားတာများနော်ထမင်းအိုးလေးနော်အဲ့ဒီအပူခံပြတယ်ဟိုမိလာတဲ့ဟိုအဲ့လိုအပူပေးတဲ့အပြားတွေစားရတော့လောင်ရတော့မရတော့ဘူးပေါ့နော်တော်တော်များဒါလောင်တာများတယ်အဲ့ဒီအပြားတွေလောင်ဖို့တော့မလွယ်ဘူးတော်တော် short ဖြစ်မှဖြစ်မယ်နော်ဒါတော်တော်အရင်တစ်လုံးလဲအဲ့လိုပဲနော်ဒီအမျိုးစားပဲနော်အဲ့ဒီဘာသီးပြောရမလားအဲ့ဒါပဲလောင်ရတာနော်အဲ့ဒီဖန်ချောင်းလေးပဲစားရတာများတယ်ကျွန်တော်ကမဖြုတ်တော့ဘူးအရင်တစ်လုံးကတော့ဖြုတ်ပြီးတော့ဝါရတက်လိုက်တယ်အဲ့လိုရတာပဲကျွန်တော်မဖြုတ်တော့ဘူးအပေါ်ကနေပို့လိုက်တယ်လို့ပို့ပြီးတော့စကြည့်မယ်နော်အမှန်တည်းဒီကောင်လေးလေအဲ့ဒီမှာပိုက်ပြန်ထည့်လိုက်တယ်ပေါ့နော်တော်တော်များဒါတွေဖြစ်တာပြတော့နော်အနောက်ဟာတွေတော့အကောင့်မရှိတဲ့တငယ်ကြီးတော့နော်မတွေ့လားကောင်းကြံနေတဲ့နောက်ရဆိုလို့ရှိရင်နော်မတွေ့လားကဲကျွန်တော်ထိုးမယ်လက်တွေ့ပြီးသွားပြီဆိုတော့စကြည့်မယ်နော်မတွေ့လားကျွန်တော်ကြံထည့်လိုက်တယ်စောစောကတော့မလာဘူးမတွေ့လားမိလာနော်အဲ့ဒီကောင်လေးပဲနော်ပြက်တာနော်ကျွန်တော်နော်အဲ့ဒါလည်းဖြစ်တာနော်အော်နောက်ဟာတွေတော့โอเคပဲရှိသေးတယ်အဲ့ဒါတော်တော်များဖြစ်တယ်နော်ဆိုင်တော့ကြမလို့ကိုယ်တိုင်အဲ့လိုမိပဲဖြုတ်ပြီးတော့အဲ့လိုလုပ်လိုက်ရတယ်တော်တော်များတော့နော်နှစ်ယောက်စာဥပဒါကတော့ယူရီးယားထုတ်ပေါ့လုပ်ကြည့်နော်နောက်တငယ်ချင်းလေး share ပေးလိုက်ပေါ့နော်တွေ့လားမိလာလက်တွေ့ပဲနော်သုံးမလေးရောပဲကျွန်တော်အရင်တုန်းကအဲ့လိုပဲနော်အားလုံးအစီအပြေကြပါစေလို့နောက်တငယ်ချင်းလေးလည်းသိရအောင် share ပေးလိုက်နော်